မင်္ဂလာပါ area အပတ်စဉ်တင်ဆက်နေတဲ့ daylight area season ဖြစ်ပါတယ်ဒီတစ်ပတ်ကျွန်တော်တို့ဆွေးနွေးသွားမယ့်အကြောင်းအရာကတော့ရွေးကောက်ပွဲပြီးတက်လာတဲ့ NLD အစိုးရအုပ်ချုပ်ရေးတရားစီရင်နဲ့ဥပဒေပြုရေးစိန်ခေါ်မှုတွေကိုဖြည့်ရှင်းနိုင်ပါမလားနောက်ပြီးတိုင်းရင်းသားတွေနဲ့တွေ့ကြုံနေရတဲ့ငြိမ်းချမ်းရေးပြဿနာတွေရောဖြည့်ရှင်းနိုင်ပါမလားဆိုတာကိုဆွေးနွေးသွားမှာဖြစ်ပါတယ်ကျွန်တော်နဲ့အတူဆွေးနွေးဖို့ဖိတ်ခေါ်ထားတဲ့သူတွေကတော့တရားလွတ်တော်ရှိနေဦးရောဘတ်ဆန်းအောင်နဲ့မြန်မာနိုင်ငံစာနယ်ဇင်းတမကကဥသောတက်ထွေးလို့ဖြစ်ပါတယ်ကျွန်တော်ကတော့ ERI မြန်မာပိုင်းအေဒီတာတာလွန်ဆောင်ထပ်ပါဒီ2015ရွေးကောက်ပွဲအပြီးပေါ့နော်ဟို NLD ကနေပြီးတော့ဒါအပြတ်သက်နိုင်ရပြီးရဲ့နောက်ပိုင်းမှာအာဟိုသူတို့ဒါအာဏာလွှဲဖို့အခုဆိုအစီအစဉ်တွေကလည်းစနေပေါ့နော်ဦးသိန်းစိန်ဘက်ကလည်းအာဏာလွှဲပြီးမယ်ပြောတယ်မင်းအောင်လိုင်ဘက်ကလည်းဒါပူပေါင်းဆောင်ရမယ်ပြောတယ်ပေါ့ပေါ်ကျုံမူကြီးတန်းရွှေကလည်းဒါဒေါ်အောင်ဆန်းစုကြည်ကိုအနာဂတ်ခေါင်းဆောင်ဖြစ်အားလုံးကလက်ခံရမယ်ဆိုပြီးတော့ပြောထားတယ်ပေါ့နော်အဲ့တော့အာဏာလွှဲဖို့အစီအစဉ်ကတော့တည်ကြတဲ့လောက်ဖြစ်လာပြီပေါ့အဲ့တော့ NLD ဆိုတော့ဒီ2016မှာစပြီးတော့အာဏာရလာမယ့်အခြေအနေကတော့ဖြစ်ထွန်းနေပြီတော့တကယ်လို့ NLD အစိုးရတက်လာလို့ရှင်လို့ရှင်ပထမဆုံးဘာလို့ရင်ဆိုင်ရမလဲပေါ့ NLD အစိုးရအနေနဲ့ဟိုရင်ဆိုင်ရမယ့်စိန်ခေါ်မှုတွေကဘာတွေရှိလဲပေါ့အဲ့ဒါနဲ့ပတ်သက်လို့ဟိုဆိုတာထွေးအမြင်သိကြပါကျွန်တော်အနေနဲ့ပထမဦးဆုံးမြင်တာကတော့ဖွဲ့စည်းပုံခြင်အုပ်တွေပြင်ဆင်ရေးကိစ္စပါပဲအဲ့တော့ဖွဲ့စည်းပုံခြင်ဥပဒေ2008ဖွဲ့စည်းပုံခြင်ဥပဒေတွေကပြည်သူလူထုအနေနဲ့ဟိုအမြင်စိန်ကြောင့်ပြင်ဆင်ဖို့အချက်က3ချက်ရှိပါတယ်အဲ့ဒါကတော့ခုနကျွန်တော်တို့တောင်ဆန်းသူကျတမရဖြစ်ခွင့်တာစီထားတဲ့59စာလုံးရဲ့နောက်ပြီးတော့ကျွန်တော်တို့ဟို436ရယ်ပုံမှန်436ရယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီလွတ်တော်ထဲမှာကျွန်တော်တို့တက်မရော်ရဲ့အခန်းကဏ္ဍပေါ့လေ25ရာခိုင်နှုန်းကျွန်တော်တို့ဓာတ်ရိုက်ကျွန်တော်တို့ရွေးချယ်တင်မြောက်ရေးမခံပဲရောက်ရှိနေတဲ့တက်မရော်တွေရဲ့ကိုယ်တိုင်အစုအဖွဲ့ကိုရှော့ချဖို့ဆိုတဲ့အချက်3ချက်ဟာကျွန်တော်တို့ဒီမိုကရက်တစ်country တစ်ခုတည်ဆောက်မယ်ဆိုလို့ရှိရင်ဒီ3ချက်ဟာကျွန်တော်တို့အတွက်တော့အဓိကအတားအဆီးဖြစ်နေတယ်ဒီ3ချက်ဟာပြင်ဆင်နိုင်မလားဆိုတာ NLD အစိုးရအတွက်အဓိကစိန်ခေါ်ချက်ဖြစ်ပါတယ်ဒါ1နံပါတ်2ကတော့ဆက်ပြီးတော့ကျွန်တော်တို့ဒီလက်ရှိအစိုးရဥသိမ်းစိန်တို့ဆောင်ရွက်နေတဲ့ပြည်တွင်းငြိမ်းချမ်းရေးလုပ်ငန်းစဉ်ဒီ peace process ကအခုတပိုင်းတစနဲ့ကြံရိတ်ခဲ့တယ်ဒါကိုနောက်ထပ်တာဝန်လွှဲပြောင်းယူမယ် NLD အစိုးရဒီကောင်အောင်ဆက်ပြီးတော့ကျွန်တော်တို့ဟိုဆောင်ရွက်သွားမယ်အဲ့လိုဆောင်ရွက်တဲ့ခါမှာလက်မှတ်ထိုးပြီးသား10ဖွဲ့အပြင်နောက်ထပ်အဖွဲ့အလုံးကိုစည်းရုံးနိုင်မလားနောက်အစ်စ်ရောက်လာတဲ့အဖွဲ့တွေနဲ့ဒီတိုင်းသားလက်နက်ကိုင်အဖွဲ့တွေနဲ့အစိုးရနဲ့ဟာငြိမ်းချမ်းရေးကိုဘလောက်ထိကျွန်တော်တို့ agreement ယူနိုင်ပါလဲတကယ်ပြည်တွင်းထဲမှာတနတ်တန်ရက်ဆက်သွားမှာလားဆိုတော့ကျွန်တော်တို့စိန်ခေါ်မှုတွေရှိနေပါတတိယချက်ကတော့လက်ရှိကျွန်တော်တို့ဒီအစိုးရရဲ့ဒီအစိုးရ structure ပေါ့လေဒီ structure ကြီးကပညာရှင်တွေအမြင်မှာတော့ structure ကြီးကကြီးပြီးတော့ဖောင်းပွားပြီးတော့အလုံးမဖြစ်ဘူးလို့ကျွန်တော်တို့ယူဆပါတယ်အဲ့ဒါကိုတကယ် NLD အစိုးရကဒါကိုလည်း design map ဒီ limit တွေမှာဝေဖန်ထောက်ပြခဲ့တယ်ဒါတွေအားလုံးသူတို့လက်ထက်ကြရင်government structure ကိုကျုံပြီးတော့ budget တွေကိုဟိုကျွန်တော်တို့ trade ပြီးတော့မှတကယ်ထိရောက်တဲ့ပြည်သူတွေအတွက်တကယ်ကိုအကျိုးရလက်များတဲ့ကျွန်တော်တို့ဟိုပြည်သူဝန်ဆောင်မှုတွေဆောင်ရွက်နိုင်မလားဆိုတာအဓိကစဉ်းစားချက်တွေလို့မြင်ပါတယ်ဆိုတရားဥပဒေစိုးမိုးရေးနဲ့ပတ်သက်လို့ဘာလို့လဲလက်ရှိအခြေအနေမှာဟိုလူခွင့်ရေးချိုးဖောက်မှုတွေလားမြေသိမ်းတဲ့ကိစ္စတွေကအများကြီးဖြစ်နေတော့ဒီတရားဥပဒေစိုးမိုးရေးအပိုင်းမှာရောဘယ်လောက်ထိ NLD ကလုံနိုင်မလဲတရားဥပဒေစိုးမိုးရေးအပိုင်းမှာတော့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကတာသူငကိုရီကထောက်ပြခဲ့တာတွေရှိပါတယ်အဲ့ဒါတွေကိုအကောင့်တွေပေါ်ဆောင်ရွက်ဖို့ဆိုရင်လူခွင့်ရေးကိုချိုးဖောက်မှုတွေချိုးဖောက်တဲ့ဥပဒေတွေဖြစ်တယ်2012ခုနှစ်ငိမ့်စုစီဥပဒေကိုပြင်ဖို့လိုပါတယ်။နော်အဲ့ဒီဥပဒေဟာဖွဲ့စည်းပုံအခြေခံဥပဒေပုံမှန်354မှာပါတဲ့အခွင့်အရေးတွေပိတ်ပင်တယ်လို့လူခွင့်ရေးကြီးညာစရမ်းမှာပါတဲ့အပိုက်19ကိုလည်းပိတ်ပင်ထားတဲ့လူခွင့်ရေးချိုးပေါက်တဲ့ဥပဒေဖြစ်နေတော့လူခွင့်ရေးစံချိန်စံညွှန်းနဲ့မကိုက်ညီတဲ့ဥပဒေကိုပြင်ပြရမယ်။နော်အခုဒီအဲ့ဒီဥပဒေကိုကျင့်သုံးတဲ့နေရာမှာဘယ်လိုဖြစ်နေလဲဆိုခွဲခြားဖြစ်တယ်ဟလာအမုံတရားနဲ့အစွန်းရောက်အကြမ်းဖက်မှုတွေကိုလုံစော်တဲ့လူတွေဗန်ဒီတဲ့လူတွေကြတော့အငိမ့်စုစီဥတွေကတက်ရောက်မှုမရှိဘူးဒီယိုးသားသားဒီမိုကရေစီနဲ့လူခွင့်ရေးကိုတောင်းဆိုတဲ့အလုံသမားတွေလယ်သမားတွေကျောင်းသားတွေပြည်သူတွေကြတော့တဖြတ်ဖြတ်နဲ့ဖမ်းပြီးတော့ထောင်ထဲထည့်နေတယ်နော်တခွက်ခွက်နဲ့လည်းလက်မညွန့်ရဲတွေနဲ့ရိုက်ပြီးတော့ထောင်ထဲကိုထည့်နေတယ်အဲ့တော့ဒီဥပဒေကိုဒါပယ်ဖြတ်နေတယ်ဒါမှမဟုတ်ရင်လဲဒီဘာသာရေးလူမျိုးရေးနဲ့ပတ်သက်ပြီးတော့အကြမ်းဖက်မှုတွေလှုံ့ဆော်တဲ့လူတွေကို
အရေးယူဖို့အနေနဲ့တည်ကြားထားတယ်လို့ကျွန်တော်မြင်နေလေယာမြေဥပဒေနဲ့ပတ်သက်ရင်လည်းလက်ရှိလေယာမြေဥပဒေဟာတကယ်တမ်းကတော့လယ်သမားတွေရဲ့အခွင့်အရေးကိုအကာအကွယ်ပေးရမရောက်ဘဲနဲ့တော့လယ်မြေတွေကိုမတရားသိမ်းပိုက်ထားတဲ့လူတစုရဲ့အကျိုးစီးပွားကိုပဲကာကွယ်ရရောက်နေတဲ့အတွက်ဒီဥပဒေကိုလည်းပြင်သင်းနေနော်နောက်ဒီမတရားသိမ်းဥပဒေတို့ဟာလာစသည်ဖြင့်ဥပဒေတွေရှိတယ်နောက်အခုဖြစ်ပေါ်နေတဲ့လက်တော်ပြဿနာကကျောင်းသားတပိတ်ကိုဖြုတ်ခွဲခဲ့တဲ့ရဲတွေအဲ့ဒီရဲတွေကိုအရေးယူရေးကြတော့သမရစီရခွင့်ပြုချက်မရလို့ဆိုတော့အကြောင်းပြချက်တွေနဲ့တရားရုံးအသီးသီးကပေပစ်တယ်သို့တော့အမျိုးသားလူ့အခွင့်အရေးကော်မရှင်ရဲ့တာဝန်တင်ပြထားတဲ့ထောက်ပြထားတဲ့လိုက်နာမှုမရှိဘဲနဲ့အဖမ်းခံရတဲ့လူကိုပဲတရားတွေစီဆွဲတယ်ပုံတိပုံမှတ်တွေဆွဲတယ်ဘာလုံးချင်းသလိုလုံနေတယ်အဲ့တော့အဲ့လိုတစ်ဖက်သက်ကြတဲ့ပြတ်ထန်းချက်မျိုးတွေကိုလည်းကျွန်တော်တို့ပြင်သင်းနဲ့အနေထားနေကြည့်တယ်ဆိုတော့ပြင်နာတော့မှန်တာပေါ့နော်ဒါပေမဲ့ဟိုတကယ်တမ်းဟိုဒီဥပဒေတရားဥပဒေစိုးမိုးရေးဟိုပေါ့လုံနိုင်ပါမလားဘာလို့လဲဆိုတော့ तू อ่ะအခုချိန်မှာအာနာလွဲပြောင်းရင်းအတွက်ဟလာဥတန်းရွှေနဲ့တွေ့ခဲ့တယ်နောက်ပြီးတက်မရော်နဲ့လည်း तू မှာအများကြီး तू အပေးယူလုံနေရတယ်ပေါ့နော်အဲ့ဒီအပေးယူလုံနေရတဲ့အထက်မှာဒီလိုဥပဒေမျိုးတွေကိုမပယ်ဖြတ်ပါဘူးဆိုတော့ကတိတွေရှိနိုင်သလားတော့ဒါကျွန်တော်တို့လည်းမသိနိုင်ဘူးပေါ့လေမာဥတန်းရွှေနဲ့တွေ့ခဲ့တာဆိုရင်နှစ်နာရီခွဲလောက်ကြာတယ်ပေါ့ဆိုတော့ဒီကြားထဲမှာဘယ်လိုကတိတွေရှိထားမှမသိဘူးပေါ့အဲ့တော့ NLE အနေနဲ့ကတရားဥပဒေစိုးမိုးရေးကိုအပြည့်အဝလုံနိုင်မယ်လို့ယုံကြည်သလားယုံကြည်ပါတယ်။ဘာဖြစ်လို့ဆိုတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှာပညာရှင်တွေအများများရှိပါတယ်။အပြင်ကမသိတဲ့လူတွေကစိုးရိမ်နေသလိုမဟုတ်ပါဘူး။အဲ့တော့တရားဥပဒေစိုးမိုးရေးကိုအကောင့်တေဖို့လက်တွေ့ကျကျလုပ်နေတာတရားရုံးနေ။အဲ့တော့တရားရုံးနေရဲ့အစဉ်တန်းဝင်နေမြင်ရမယ်။တရားသူကြီးတွေရဲ့လစာကိုလည်းကုံစိမ့်နှုံးနဲ့ကြိုက်ညီတဲ့လစာမျိုးဖြစ်အောင်လုပ်ပြီးတော့ငွေကြေးဖောင်းပွားမှုထိန်းချုပ်ပေးရမယ်။တော့မဟုတ်လို့ရှိရင်တော့ဘယ်လိုပဲဥပဒေတွေပြဋ္ဌာန်းတရားရုံးတွေရောက်လို့ရှိရင်အဂတိတရား၄ပါးနဲ့ညှိပြီးအမှန်တရားကအချုပ်ထဲရောက်သွားအောင်အဲ့တော့အဲ့ဒီလိုအခြေအနေမျိုးမဖြစ်အောင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှာပညာရှင်တွေအများကြီးရှိပါတယ်ကျွန်တော်ယုံကြည်ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရတက်တန်း၅နှစ်အတွင်းမှာတရားရေးလောကဟာတော့85ရာခိုင်နှုန်းတိုးလာမယ်အဲ့လိုတိုးလာဖို့အတွက်တရားဥပဒေစာအုပ်စာတမ်းဒီပါညာအကုန်လုံးလုတ်ပေးရမယ်ကျွန်တော်တော့အောင်မြင်မယ်လို့ယုံကြည်ပါတယ်သို့တော့အနောက်ရှက်ကတော့ရှိဦးမှာပဲဗျာနော်အာဏာလက်လွတ်လျရတဲ့လူကလည်းလက်လွတ်ရတဲ့အတွက်သူ့မှာမခန်းကြီးမခန်းသာဖြစ်ပြီးတော့တနည်းနည်းနဲ့ပေါ့ဗျာဘာသာရေးလူမျိုးရေးစသည်ပြဿနာတွေဖန်တီးပြီးတော့လုံနိုင်တယ်ဒါပေမဲ့ဒါပြည်သူကဝိုင်းဝန်းကာကွယ်လိုက်ရင်တော့ပြည်သူကလိုက်ပါပြီးတော့မဆောင်ရွက်ပေးရင်တော့အဲ့ဒီလိုမတော်မတရားလှုပ်ဆောင်မှုတွေကအောင်မြင်မှုမရနိုင်ပါဘူးအဲ့ဒါပါပဲနောက်တစ်ခုကတော့ဒီအုတ်ချုပ်ရေးရန်နေရပါတော့အုတ်ချုပ်ရေးရန်နေရမှာဆိုလို့ရှိရင်ဦးသိန်းစိန်လက်ထက်မှာလည်းအများရန်အတွင်းဝင်ပေါ့အများရန်တင်းဝင်နေသူတို့ခန့်ထားခဲ့ဒါပေမဲ့အဲ့ဒီအများရန်ဝန်ကြီးဌာနရဲ့တာဝန်ရှိဆုံးပေါ့ဟလာဝန်ကြီးဒုဝန်ကြီးပြီးရင်တာဝန်ရှိဆုံးဖြစ်တဲ့အများရန်အတွင်းဝင်တွေအကုန်လုံးကဒါတက်ကလာတဲ့ဟိုအငင်းစားအရာရှိကြီးဟလာတက်ကနေအเจ้าမျိုးကြောင့်မလို့ကူးပြောင်းလာတဲ့အရာရှိကြီးဖြစ်နေတော့ဒီ NLE အစိုးရအသစ်ကချမှတ်လိုက်တဲ့မူဝါဒတွေပေါ့နော်ဒါတွေကိုဒီအမြဲတမ်းအတွင်းဝင်တွေပေါ့အရင်အစိုးရလက်ထက်ကဟိုခန့်ထားခဲ့တဲ့ရန်နေရာပေါ့နော်ဒီရန်နေရာကရောတကယ်တမ်းလိုက်ပါပြီးတော့အကောင့်ထဲပေါ်ရမလားကျွန်တော်လည်းအဲ့ဒီအချက်မှာတော့ကျွန်တော်အနေနဲ့ဒီပြဿနာရှိနေတယ်လို့ယူဆပါတယ်။ဘာလဲဆိုတော့ဒီအရင်ကျွန်တော်တို့ဒီနှစ်ပေါင်းအစိတ်30လုံးကကျွန်တော်တို့တိုင်းပြည်ရဲ့အုပ်ချုပ်ရေးဌာနအသီးသီးမှာတက်မတော်ကနေပြီးတော့မှအရင်သားယူတဲ့စစ်ဖက်အရာရှိအတော်များများနေရာတိုင်းအောင်ရောက်တယ်အစွန်းဆုံးဘလောက်ထိရောက်တယ်ဆိုလို့ရှိရင်အဲကျောင်းအုပ်ဒီနေရာမှာလဲတက်မတော်ကလာတယ်အခြေခံပညာကျောင်းနေရဲ့ကျောင်းအုပ်ဒီကတက်မတော်ကလာတယ်စေယုံနေရဲ့ admin အုပ်ချုပ်ရေးဘက်အောင်လဲတက်မတော်ကလာတယ်အဲ့လောက်ထိလာတယ်ရွေးကောက်ပဲကော်မရှင်ရဲ့မြို့နယ်ကော်မရှင်အဖွဲ့ဝဲကော်မရှင်တွေမှာလဲတက်မတော်ကလာတယ်ဆိုတော့တက်မတော်သားတက်မတော်ကလေ့ကျင့်မွေးထုတ်လိုက်တဲ့ဒီအရာရှိတွေအဲစီးရင်အမြင်နောက်ပြီးတော့တိုင်းပြည်ပေါ်မှာသူတို့ရဲ့ဒီလိုသဘောထားခံရတယ်လို့ရှိတဲ့လူတွေကအုပ်ကျွန်တော်အုပ်ချုပ်ရေးရနေရမှာကျွန်တော်တို့အခုဆိုလို့ရှိရင်ဟို head of department လို့ခေါ်တယ်ဌာနအကြီးအကဲတွေဖြစ်လာအဲ့တော့သူတို့တွေအားလုံးရဲ့အဓိကအားနဲ့ချွင်းချက်ကတော့ပြည်သူဝင်ဆောင်မှုဆိုတာကိုသူတို့တွေနားမလဲဆိုသူတို့ကအပေါ်ကအမိန်ပေးစနစ်အတိုင်းပဲသူတို့ကအောက်ကိုသွားလို့တဲ့သဘောရှိတယ်အဲ့တော့လက်ရှိအစိုးရတဲ့
အနေနဲ့ NLD အစိုးရအတင်းအနေနဲ့ကတော့ဒီဟာကိုဘယ်လိုပြုပြင်ပြောင်းလဲမလဲဆိုတာနံပါတ်1ကျွန်တော်တို့အဓိကစိန်ခေါ်မှုဖြစ်လာမယ်နောက်တစ်ခုကကျွန်တော်တို့တိုင်းပြည်မှာရှိတဲ့ဝန်ထမ်းတွေရဲ့ကျွန်တော်တို့ capacity ပေါ့ဝန်ထမ်းတွေရဲ့အရေးအသွေးဟာဆိုလို့ရှိရင်တော်တော်ကိုကျဆင်းသွားတယ်နောက်ပြီးတော့ကျွန်တော်တို့ဒီဝန်ထမ်းတွေထဲမှာလည်းအခုလက်ရှိ NLD ရဲ့ရည်မှန်းချက်ထားတဲ့ကျွန်တော်တို့ပြုပြင်ပြောင်းလဲဖို့အတွက်ကိုသူတို့အနေနဲ့အစဉ်အသင့်ဖြစ်တာပေါ့မပေါ်ဘူးဒါကြောင့်မလို့ဝန်ထမ်းတွေအနေနဲ့ကတော့ခုနဟိုစိတ်ပိုင်းဆိုင်ရာပြုပြင်ပြောင်းလဲဖို့ရယ် capacity ဖြည့်တင်းဖို့ရယ်အဲ့ဒီချက်ရှိမှသာလင်အစိုးရရန်နေရာတွေရဲ့ကျွန်တော်တို့ဝန်ဆောင်မှုကပြည်သူတွေကျင့်တတ်လာမယ်လက်ခံလာမယ်ယုံကြည်မှုရလာမယ်အခုတော့ပြည်သူတွေရဲ့ယုံကြည်မှုနေရာတိုင်းမှာပျောက်ဆုံးနေတယ်ပြည်သူရဲတွေပုံမှန်လည်းပြည်သူတွေအနေနဲ့မယုံကြည်ဘူးအဲဆေးရုံဆိုရင်လည်းအခုရန်ကုန်ဆေးရုံကြီးကတော့ပြုပြင်ပြောင်းလဲနေပြီဒါပေမဲ့တချို့ကျွန်တော်တို့မြို့နယ်တွေရဲ့ဆေးရုံတွေဥမာမြောက်ကလာမှာရှိတဲ့ဆေးရုံတွေကိုသွားကြည့်လိုက်လူနာတွေကိုတတ်မှတ်ထားတဲ့အခန်းတစ်ခုထဲမှာမဆန်မပြတ်ထားလို့ကျွန်တော်တို့လူနာကြည့်တဲ့လူတော်မှာသွားလို့မရတဲ့အနေအထားမျိုးတွေကရှိနေတယ်အဲ့တော့ရန်ကုန်တမျိုးထဲမှာပဲမျက်နှာစာတစ်ခုကတော့အရန်ကောင်းမှုမျက်နှာစာတစ်ခုကအရန်ယုတ်ဆိုးနေဒီလိုဟာတွေကိုအစိုးရဘယ်လိုဟန်ချက်ညီညီပြောင်းမလဲနောက်တစ်ချက်ကပြီးခဲ့တဲ့လက်ရှိဦးသိန်းစိန်အစိုးရလက်ထက်ပါကျွန်တော်တိုင်းနဲ့ပြည်နယ်လွှတ်တော်တွေရှိတယ်တိုင်းနဲ့ပြည်နယ်ကျွန်တော်တို့အစိုးရအဖွဲ့ရှိတယ်တိုင်းနဲ့ပြည်နယ်ဝန်ကြီးချုပ်တွေရှိတယ်ဒါပေမဲ့ဘဝနေပြီးတော့ချုပ်ကံမှုအားကြီးတဲ့အခါ centralization အားကြီးနေတဲ့အခါကျတော့လုပ်ပိုင်권လည်းမရဘူးဘာမှလည်းမရဘူးသူတို့အနေနဲ့ဟိုသူတို့အုပ်ချုပ်ရတဲ့နယ်မြေကိုစောင့်ထင်းုံတက်တက်ပဲထင်းသိမ်းုံတက်တက်ပဲဖြစ်နေတယ်သူတို့အနေနဲ့သူတို့စိတ်ကြိုက်ပြည်နယ်ဖွံ့ဖြိုးရေးတိုင်းဒေသဖွံ့ဖြိုးရေးမဆောင်ရနိုင်ဘူးအဲ့တော့ဒီဟာတွေကိုနောက်ထပ်တက်လာမယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဘိုးဆိုးရဘလောက်ထိ decentralization လုပ်ပြီးမလဲဘလောက်လုပ်ပိုင်권ပေးမလဲအဲ့လိုလုပ်ပိုင်권ပေးတဲ့အရာရောတိုင်းနယ်ပြည်နယ်အစိုးရတွေကသူတို့ဒေသတွေမှာတိုးတက်မှုရှိအောင်ဘာတွေဆောင်ရွက်နိုင်မလဲဆိုတာအဓိကစိန်ခေါ်ချက်တွေဖြစ်လာမယ်။မဟုတ်ရင်တော့ကျွန်တော်တို့ဟာဒီကျွန်တော်တို့စိတ်ကူးရင်အိမ်မက်ထဲမှာရှောက်ပြော်တဲ့ဇကားတွေလိုပဲကျွန်တော်တို့တဖြည်းဖြည်းအကောင့်ထဲမှာပေါ်လာနိုင်တဲ့အမြပြည်သူတွေရဲ့ကျွန်တော်တို့ထောက်ခံမှုနဲ့ယုံကြည်ချက်ကကျဆင်းသွားနိုင်မှာ။ဆိုတော့နောက်တစ်ခုကတော့ဒီစီမံကိန်းတွေပေါ့နော်။စီမံကိန်းတွေဆိုလို့ရှိရင်တော်တော်ပြောပါမြေသိမ်းမှုတွေရှိတယ်ပေါ့နော်။ဥပမာဆိုလို့ရှိရင်တရုတ်ကလုပ်တဲ့ဟလာလက်ဘရောင်းစီမံကိန်းမှာဆိုမြေသိမ်းမှုတွေရှိခဲ့တယ်။အခုဂျပန်ကလုပ်တဲ့ဒီတီလဝါစီမံကိန်းတွေမှာလည်းဒါမြေသိမ်းမှုတွေရှိခဲ့တယ်ပေါ့။အဲ့တော့ဟိုတူတူနဲ့ပေါ့နော်ချုပ်ပြီးတော့ပြောလို့ရှိရင်ဒီလိုမျိုးစီမံကိန်းတွေမှာမြေသိမ်းမှုတွေရှိခဲ့တာ ਨੇ ပတ်သက်ပြီး NLD ဆိုတာဘယ်လောက်ထိတာဝန်ယူဖြည့်ရှင်းပေးနိုင်မယ်လို့ယုံကြည်လဲတရားဥပဒေစိုးမိုးရေးကိုအကောင့်တွေဖော်လိုက်ရင်ဒီကိစ္စတွေရှင်းသွားမှာပါအဓိကကျွန်တော်တို့မြန်မာနိုင်ငံမှာခဏဖြစ်နေတာက rule of law မရှိတာ rule of law ရှိတယ်ဆိုရင်ဥပဒေနဲ့အညီထိုက်တန်တဲ့ယိုကြီးကိုပေးပြီးတော့မှကိုင်ငံ့ရှင်ရဲ့သဘောတူညီချက်နဲ့တိမ့်ပြီးဆောင်ရွက်မယ်ဆိုရင်ဒါပြဿနာဖြစ်နေတယ်အခုကတော့အမိတ်အာဏာနဲ့တိတ်နေတဲ့ပြဿနာကြောင့်အခုလိုရှုပ်ထွေးနေတာပါအဲဒီတော့ NLD က rule of law ကိုအကောင့်တွေပေါ်သွားရင်ပြည်တယ်သွားမှာပါအဓိကတရားဥပဒေစိုးမိုးရေးအတွက်လိုအပ်နေတာကရေးအထူးရေးတွေလည်းပါတယ်ဘာပြောလို့ဆိုတော့ခဏပဲကျွန်တော်ရန်ကုန်တိုင်းဒေသကြီးတရားလွှတ်တော်မှာပြောခဲ့တယ်မူရေးရာဇာတယောက်ကရေးမူရေးဖမ်းတဲ့ရေးကို3,000ပေးပြီးတော့လွတ်သွားတယ်ဘာမှမဆိုင်နဲ့ကျွန်တော်လူကထောင်ကြရတယ်အဲ့တော့ရဲတပ်ဖွဲ့ကိုလည်းပဲသူတို့လည်းပဲလက်မစားအောင်ရဲစေးယုံတို့ဟလာသူတို့ရင်းရထားရန်ရီယာအကုန်လုံးပြည့်ပြည့်စုံစုံလုပ်ပေးဖို့တော့လိုတယ်။နော်ရဲအင်အားကိုလည်းတိုးချဲ့ပေးရမယ်။နောက်မလိုအပ်တဲ့လုံခြုံရေးတွေမခေါ်ပါနဲ့။နိုင်ငံရေးသမားတယောက်ကိုဖမ်းဖို့အတွက်ရဲတရမသုံးပါနဲ့။နော်အဲ့လိုအလွန်အကျုံမလုပ်ပဲပြည်သူကိုကာကွယ်စောင့်ရှောက်တဲ့ရဲမျိုးဖြစ်အောင်ကပြုစုပြောထောင်မွေးမြူဖို့လိုပါတယ်။အဲ့ဒါမှမဟုတ်ရင်တော့တရားဥပဒေစိုးမိုးရေးဆိုတာသကလုံးအနေနဲ့ရှိပြီးတော့နောက်ဆုံးအစုပ်တနေ့မှာအစိုးရတစ်ဖွဲ့တက်တန်းကုန်ရင်ပြတိုက်တယ်ပို့ခဲ့ရမယ်သကလုံးဖြစ်နေလို့အဲ့ဒါမျိုးတော့ကျွန်တော်တို့တိုးတက်အောင်လုပ်ဖို့နောက်ဆုံးမှလည်းလိုပါတယ်ဟုတ်ကဲ့အခုလိုဝင်ရောက်ဆွေးနွေးပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါခင်ဗျာ